မြန်မာလက်ခမောင်းကုမ္ပဏီကပထမဆုံးစီစဉ်ကျင်းပလိုက်တဲ့ကမ္ဘာချန်ပီယံရှစ်မြန်မာရိုးရာလက်ဝဲပြိုင်ပွဲကိုမင်္ဂလာတုံဥယျာဉ်မြို့တော်မှာရှိတဲ့ Golf Green မှာကျင်းပခဲ့ပါတယ်။ဒီပြိုင်ပွဲမှာတော့ပွဲဆိုင်ဆယ်ဆိုင်ဖြစ်တဲ့ထွန်းထွန်းမင်းကအင်္ဂလန်နိုင်ငံသား Nicholas Carter နဲ့ရှင်ပြိုင်ကစားခဲ့ရမှာ2မိနစ်48စက္ကန့်အတွင်းမှာအလဲထိုးနိုင်ခဲ့တယ်လို့တူတူကတော့ Australia နိုင်ငံသား Federer ကို၅ချီပြည့်သည့်အထိရှင်ပြိုင်ကစားခဲ့ရကတူတူကနိုင်ရရှိခဲ့တာဖြစ်ပါတယ်။ဒါအပြင်မလေးရှားနိုင်ငံသားဖြစ်တဲ့ဂျန်ခိုင်ဂျီနဲ့ရှင်ပြိုင်ကစားခဲ့တဲ့ဖိုးတော်ကတော့အချိန်တိုအတွင်းမှာပဲတစ်ဖက်လူကိုအနိုင်ရခဲ့တာဖြစ်ပါတယ်။ပထမအချိန်နဲ့အချိန်တိုလေးအတွင်းမှာမလေးရှားနိုင်ငံသားဂျန်ခိုင်ဂျီကိုအလဲထိုးနိုင်ခဲ့တဲ့ဖိုးတော်ကတော့ဒီပြိုင်ပွဲပေါ်အနိုင်ရခဲ့ပေမဲ့သိပ်အားမရသေးဘူးလို့ဆိုပါတယ်။ဒီနေ့ပြိုင်ပွဲကတော့ဟိုပါဘောနော်ဟိုအရင်အမြန်ွားတာပါနော်ဘာဖြစ်လို့လဲဆိုတော့ဟိုပြိုင်ပွဲကလည်းမလဲဝေးကိုဟိုထိုးတဲ့ဆိုတော့တော်တော်အဆင်တော်မဟုတ်ဘူးเนาะကျွန်တော်ပြန်မဲ့ကိုရှော့မတွက်တာပါဘူးကျွန်တော်အများကြီးပြင်ဆင်တာဒါပေမဲ့ဒီနေ့မှကျတော့ကျွန်တော်တို့ဒီကစားရမှာဒီလိုဖြစ်တတ်တာပါเนาะကျွန်တော်မျက်လုံးကိုသထိုးမိလိုက်တယ်ဟိုအဓိကကျွန်တော်ဒီလက်အိတ်မပါတဲ့ခါကျတော့ဒီမျက်လုံးနေပါကျတော့မတော်မဆလို့ထိုးမိတာပါညာဆိုလို့ရှိရင်ဟိုတော်တော်လေးဟို injury ဖြစ်တတ်တယ်ပါเนาะဖြစ်နိုင်တယ်အဲ့အတွက်ကျွန်တော်ဒီဘွဲမှာမျက်လုံးထိုးမိပြီးတော့ဆော်စီနိုင်ရစီတယ်เนาะနိုင်မွေးရလို့တော့ပြောတယ်ပေါ့เนาะအခုဆိုရင်ဒါကျွန်တော်ဖိသတင်အများကြီးအားပေးတာလေအားပေးတဲ့ခါကျတော့ဒါကျွန်တော်တို့တကယ်အားရှိတာပါเนาะဒီဘွဲပေါ်မှာတော့အရင်ကျင်းတဲ့အားရတယ်လို့မဟုတ်ဘူး။ဘပွဲရဲမြန်ဝမ်းခါကျကျွန်တော်တို့မှအတွေ့အကြုံကောင်းနေပြီ။ဟိုမရသေးဘူးမရသေးဘူးပေါ့နော်။အဲ့ဒါလေကျွန်တော်ဟိုအားရှိဆောင်အောင်ပါ။မကြသေးခင်ကပြိုင်ပွဲမှာထိခိုက်ဒဏ်ရာရခဲ့တဲ့ထွန်းထွန်းမင်းကတော့ပထမချီမှာပဲအင်္ဂလန်နိုင်ငံသား Nicholas ကိုအနိုင်ရခဲ့တာဖြစ်ပါတယ်။ဒီပြိုင်ပွဲကတော့ထွန်းထွန်းမင်းကစိုးရိမ်စိတ်တွေနဲ့ရှင်ပြိုင်ကစားခဲ့ပေမဲ့အနိုင်ရတဲ့အပေါ်ကတော့ကျဉ်တ်တယ်လို့ဆိုပါတယ်။ကျွန်တော်ကလည်းဒီကျွန်တော်တန်ရာတွေတက်တာပြီးတော့ဒါပထမဆုံးပြန်ထိုးတဲ့ပြောဆိုကျွန်တော်ကိုယ်လည်းကျွန်တော်ရန်ဒီဘွဲမှာဟိုပြန်ဖြစ်မှလည်းကြောက်ရဲဆိုရင်စိတ်များပြီးတော့ကျွန်တော်အရင်လည်းမတူဘူးကျွန်တော်ဒီပြန်မဲ့ကိုမနေ့မနာနန်းစောထိုးခဲ့တယ်ဒီတစ်ခါပြန်မဲ့လေးလာတယ်ကွာကစားလာရန်လည်းညိနေတာပေါ့အဲကြောင့်ကျွန်တော်တို့ဒီမြန်မာနိုင်ငံတိုက်စင်းနေအရင်လိုခံပြီးတော့ကစားတော့တစ်ဖက်ပြီးတော့ကစားတော့ခံတယ်ဘွဲမှာကျွန်တော်အရင်လည်းပြောပါတယ်ပရိသတ်တွေအားပေးမှုကြောက်လို့ကျွန်တော်ဘိုးလိုနိုင်တယ်တယောက်ရင်းလည်းဇီးလို့